နေ့ကကိုလကုန်းတို့ဒီရေးပြီးကုညီကယ်ဆယ်ရေးသွားကြတယ်လို့ကြားသိရတယ်ပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့ဒီဘယ်နေရာကိုသွားပြီးတော့ကုညီကယ်ဆယ်တယ်ဆိုတာလေးကိုတစ်ချက်လောက်ပြောပြပေးပါဟုတ်ကဲ့ပါကျွန်တော်မနေ့ကကျွန်တော်တို့ဦးကျော်သူဦးဆောင်တဲ့နိုင်ကုညီမှုအသင်းရန်ကုန်နဲ့ဟိုရန်ကုန်ကနေပြီးတော့ဒီကြံမျိုးမျိုးနယ်မှာကြံမျိုးမျိုးနယ်တွင်ရေးပေးတင်နေတဲ့ဒုက္ခတွေတွေသွားရောက်ရေးပေးတင်ဒုက္ခတွေတွေကိုသွားရောက်ကူညီခဲ့တာဖြစ်ပါတယ်။ကြီးရောက်ပေါင်း26ရောက်ရေရေနှစ်မြုပ်နေကြတယ်။ရေ9ရောက်ပေါင်း26ရောက်ရေနှစ်မြုပ်နေတဲ့အခဲမှာကျွန်တော်တို့တွေအင်ဂျီပေါင်း1000ကျော်ဟိုကစေးပစ္စည်းတွေကူညီပေးခဲ့ပါတယ်။ဟုတ်ကဲ့အဲ့ကိုသွားတော့ဒီတွေ့မြင်ရတဲ့အခြေအနေပေါ့နော်ဒီအခြေအနေလေးကိုတစ်ချက်လောက်ကိုပြောပြပေးပါလားတွေ့မြင်ရတဲ့အခြေအနေကတော့အိမ်ကြီးတော်တော်များများရေမြုပ်တယ်အောက်ဘက်ကျလေးပုံမြုပ်လေးအောက်ဘက်ကျလေးပုံမြုပ်အဲ့လိုဖြစ်တယ်ဒီဖြစ်တာကတော့အထက်မြေကနေရေတက်လာအထက်မြေရေကြီးတာပေါ့သူတို့ဒီအထက်ရေဒီအောက်ဘက်ကိုဆင်းပြီးတော့အထက်မြင့်ရေကြီးမှုပေါ့ရေကြီးမှုတွေတွေ့ရတယ်နောက်ပြီးတော့ကျွန်တော်တို့ဒီထဲမှာသူတို့ရေမြုပ်တာကဒီ130ကျော်ကြာ130ကျော်ကြာအဲ့လောက်မဖြစ်ဘူး140လောက်ဆိုတွေ့မှမှာဒီတစ်ချိန်ကအင်မတန်တော်တော်ဆူဆူဝါးဝါဖြစ်တယ်လို့ကြားသိရလူတွေတော်တော်များများလဲတော်တော်များများဒုက္ခရောက်ကြတယ်ကြီးရွာ29ရွာဒီပြင်ပြင်ဒီနယ်ဘက်ထဲမှာလည်းအများကြီးပဲကျွန်တော်တို့ကျိုင်းစိတ်ကြီးလို့ဘက်ဒီမှာအများကြီးပဲအဲ့ဒါကြတော့ကျွန်တော်တို့ဓမ္မဆက်တွေကြီးကြောင့်မရောက်ဖြစ်ခဲ့စုံတော့စုံတန်းနေပါတယ်ဟုတ်ကဲ့အဲ့ဘောဒီကိုလကုန်းတို့သွားရောက်ပြီးတော့ကူညီကယ်ဆယ်ကြတဲ့ရွာတွေမှာဒီဘလို့အကူအညီမျိုးတွေထပ်မံပြီးတော့လိုအပ်တယ်လေအစမ်းစာနဲ့စီးဝါပေါ့အစားစာနဲ့စီဝါရေရသူတို့ကဒီရဒီရပိုင်းတွင်းအောင်တက်ပြန်ကြဖို့မရှိအဲ့တော့ရေမတန့်ရှင်းမှုကြောင့်ကျွန်တော်တို့ဒီဝိုင်းရောင်းကတွေပါတယ်ဖြစ်ပွားလာတယ်လေအဲမိုးသူတို့ကတော့ဟိုတော့မိုးရေလေးခံပြီးတုံးရပဲနဲ့အခုနောက်ပိုင်းမိုးရေခံမှုတော့မှသူတို့မှအတက်ဖြစ်ရှိအဲ့တော့ရေရဆန်ရစီဝါတွေအဓိကလိုအပ်ဟုတ်ကဲ့နောက်ပြီးတော့အဲ့ဒီဒီနေရာတွေမှာပေါ့နော်ဒီအစိုးရဘက်ကပေါ့ဒီကုညီကယ်ဆယ်ရေးတွေနဲ့ပတ်သက်ပြီးတော့ကုညီထောက်ပံ့မှုတွေနဲ့ပတ်သက်ပြီးတော့ဒီဘာတွေမြင်တွေ့ခဲ့ရတာရှိလဲဟုတ်ကဲ့ဒီအစိုးရဘိုင်းကတော့ကုညီနေတာသူတို့စကန်တွေဖွင့်ပြီးကုညီနေတာတော့ကျွန်တော်တို့တွေ့ရပါတယ်စကန်အမှ4ခုရှိတယ်ဘုံကျောင်းမှာ2ခုနဲ့ဘုံကျောင်းမှာ2ခုနဲ့ကျွန်တော်တို့ဒီစတဲ့ကျောင်းကခုအဲအမှရေမြုပ်တဲ့အခြေအာတို့စကန်လေးခုဖွင့်ပြီးတို့ကူညီနေတာတော့ကျွန်တော်တို့တွေ့ခဲ့ရပါဒီ Token Key Foundation တို့78 Generation အဖွဲ့တို့အဲဒီဖွဲ့တွေကူညီနေတာလည်းတွေ့ရပါတယ်နောက်ပြီးတော့ကျွန်တော်တို့အနီးပတ်ဝန်းကျင်ခြေပါတွေပေါ့ဥပမာမော်လမြိုင်တို့နီးစက်ရမြို့နယ်တွေက Bright Star ဖွဲ့လေးရာလဲလာရောက်လူတန်းနေတာကိုကျွန်တော်တို့မြင်တွေ့ရပါဟုတ်ကဲ့ဒီနောက်ပြီးတော့လေအခုသွားရောက်ကူညီကယ်ဆယ်ကြတဲ့ဒီပရိတ်တမားတွေနောက်အစိုးရကူညီကယ်ဆယ်ရေးတွေနဲ့အခုဒီကြံမျောမြုပ်ဒီရွာတွေမှာဒီရေဘေးဒုက္ခတင့်နေတဲ့သူတွေပေါ့နော်ဒီကူညီမှုနဲ့ဒီဒုက္ခရောက်နေတဲ့သူတွေနဲ့ဒီတာဇာတာဖြစ်ရလားတာဇာတာဆိုလုံလောက်မှုရှိလားဟုတ်ကဲ့ဒီလုံနေတဲ့3ရက်4ရက်လောက်ကတော့လုံလောက်မှုမရှိသေးဘူးအခုကတော့ဒီ9ရက်မြောက်လာတဲ့နေ့မှာတော့သူတို့တစ်ခါတည်းလုံလောက်မှုရှိတာကျွန်တော်တို့ကေစီအခွဲတွေကလည်းတစ်ပွဲပွဲရောက်လာပါဟောရောက်လာတဲ့အတွက်ကြောင့်သူတို့မှတော်တင့်အတော်တန်တင့်ပြည့်စုံနေတယ်လို့ယူဆရပါတယ်ဒါမနဲ့လည်းဟိုလိုအပ်ချက်တွေကတော့ရှိနေအောင်ပါဒီရေကြွားမှတာသူတို့ကသူတို့အများနဲ့လောက်ကင်နေတဲ့လုပ်ငန်းတွေပြန်လည်ပတ်လို့ရပြန်လည်ပတ်လို့ရအဲလောလောဆယ်တော့
တို့လိုအပ်နေပါတယ်။ကြီးကင်ဆယ်ကြီးကတော့လုံလောက်မှုတော့ရှိတယ်။ဒါပေမဲ့လိုတော့လိုအပ်သေးတယ်ပေါ့။ဟုတ်တယ်ဟုတ်။နောက်ဒီကိုလကုန်းရဲ့အမြင်လေးပေါ့နော်။အခုဒီကုညီကင်ဆယ်ကြီးတွေမှာအဓိကပေါ့။အဓိကသူတို့အတွက်လိုအပ်တဲ့ဒီထောက်ပံ့ကုညီကင်ဆယ်ကြီးကဘာဖြစ်မယ်လို့ထင်လဲ။ထောက်ပံ့ရတော့ကျွန်တော်တို့တွေစုံစမ်းသိချင်ရတော့ကိုရေကပြောသလိုပါပဲကျွန်တော်တို့စံစေးဝါစံစေးဝါဒီအရောအဓိကလိုအပ်တယ်နောက်ပြီးတော့စောင့်ချင်အောင်ပေါ့စောင့်ချင်အောင်ချင်အောင်ဘာအတွက်လိုအပ်လဲဆိုတော့ကျွန်တော်တို့ဒီမှာရေးကြည့်နေတဲ့အတွက်ကြောင့်ချင်းအန်နေရနဲ့သွေးလုံးတို့ကိုနောက်ပြီးတော့ဝမ်းယောဂါဝမ်းယောဂါဒီအရင်အင်မတန်မှစိုးရင်အဲ့ဒါလေးတွေအထောက်အကူဖြစ်နိုင်မဲ့ကျွန်တော်တို့စံတို့စေးဝါတို့ဒီအလေးတွေကတော့အဓိကလိုအပ်တယ်လို့ကျွန်တော်တို့မြင်ပါတယ်။ဟိုဒေတာကန်နေရာလဲသူတို့ဘာလိုအပ်လဲမေးကြည့်လို့မျိုးပဲတောင်းဆိုကြတာ။ဟုတ်ကဲ့။စာတင်ကြောင်းလေးအနေနဲ့ကတော့အခုတော်တော်အကုန်လုံးပိတ်ထားပါ။ဟိုတော်တော်များများအဲကြီးက29ရာလုံးမှရှိတဲ့စာတင်ကြောင်းလေးတော်တော်များများပိတ်ထားပါ။ဟုတ်ကဲ့။နောက်ကိုလကုန်းတို့ဒီတွားရောက်တဲ့ဒီလမ်းတောက်လျှောက်မှာပေါ့နော်။ဒီဟုတ်ကဲ့ဘလိုနေရာတွေမှာရေကြီးရေရှမ်းမှုတွေတွေ့မြင်ကြရလဲရေကြီးရေရှမ်းမှုကျွန်တော်တို့သွားတဲ့တောက်လျှောက်မှာတော့အခုကြံမြုံနဲ့မော်လမြိုင်ကြားမှာရေကျော်မှုတွေကတော့ဖြစ်တာပေါ့နော်အဲ့မှာအဲ့ကိုသွားတဲ့အချိန်မှာပေါင်မျိုးနဲ့ဗုဒ္ဓမနဲ့ပေါင်မျိုးကြားမှာအဲ့တက်ပြီကုန်ကြီးရွာမှာအဲ့မြေပြူမှုအခြေအနေကတွေ့ကြရတယ်လူ60ကျော်လဲအဲ့နှုန်ထဲမှာပိတ်မိပြီးတော့သူတို့ကူမလူ60ကျော်ပေဟိုဟာကဲစဲကဲတင်လာတဲ့ဆိုတော့အဲ့ဒါတွေကတော့စူးစူးဝါးဝါကျွန်တော်တို့တွေ့ရှိခဲ့ရဟုတ်ကဲ့ဒီရလဲဒီရရေထရက်ဆိုတော့လေဒီရတော့လောလောဆယ်တော့ပြန်ကြမှုတော့မရှိသေးဟုတ်ကဲ့ဒီနောက်ပြီးတော့အခုဒီဦးကျော်သူရဲ့နိုင်ကူညီမှုအသင်းကဒီကြိုင်မြောပြီးတော့နောက်ဘယ်ဘက်တွေကိုဆက်လက်ပြီးတော့ထောက်ပံ့ကူညီပေးဖို့အစီအစဉ်ရှိလဲမသိဘူးဟုတ်ကဲ့ကျွန်တော်တို့သိရတဲ့လောက်တော့ဒီရေးဘက်ကိုရေးဘက်ကိုတွားမယ်လို့သိရပါတယ်ရေးဘက်ရေးနဲ့တဝယ်တစ်ခုခုပေါ့ဟိုလိုအပ်ချက်ရပေါ့သူတို့ကူညီတောင်းခံလာတဲ့ကူညီတောင်းခံလာတဲ့နေရာတွေလိုအပ်ချက်ရကျွန်တော်တို့တွားမှာဥပမာရေးတို့တဝယ်တို့ကျန်မြောဆိုလို့ရှိရင်လည်းကျွန်တော်တို့မရောက်ဖက်သေးတဲ့ကြွာဘက်တွေကိုသွားဖို့အစီအစဉ်ရှိပါတယ်ဟုတ်ကဲ့ဟုတ်ကဲ့ကိုလကုန်းကြီးထပ်ပြီးတော့ဗာများပြောကြားခြင်းသေးလဲဒီအခြေအနေနဲ့ပတ်သက်ပြီးတော့ဟုတ်ကဲ့ပါကျွန်တော်ကနိုင်ကူညီမှုအသင်းရန်ကုန်မှာလိုက်ပြီးတော့ဟိုပါပေါ့ကျွန်တော်တို့ကတော့လောဝါဘေးတယောက်ပါလောဝါဘေးတယောက်ပါဆိုတော့ဒီရေကြီးရေချမ်းမှုအတွက်ကျွန်တော်တို့အမြင်ပြောရမယ်ဆိုဒီနေရာတွေကတော့ကျွန်တော်တို့တစ်တီမစင်မချင်းခုံမှုတွေရဲ့အကျိုးဆက်ပေါ့တစ်တီမစင်မချင်းခုံမှုတွေရဲ့အကျိုးဆက်ကြောင်းဒီရေကြီးရေချမ်းမှုတွေဖြစ်ရတယ်လို့ကျွန်တော်တို့နှိသက်ဆုံးတောက်ချက်ချရပါတယ်အဲ့အတွက်ကြောင့်ကျွန်တော်တို့နောက်ပိုင်းတတော်မပြုံးတီးအောင်ပညာပေးလုပ်ငန်းများပညာပေးလုပ်ငန်းများအစိုးရအနေနဲ့ပဲဖြစ်ဖြစ်လူငယ်ဖွဲ့စည်းများပဲဖြစ်ဖြစ်ဒီတစ်ပင်ဆိုင်ပြိုးခြင်းနဲ့တစ်ခုတ်ချင်းဆိုင်ရာပညာပေးဆွေးနွေးမှုများကိုလုံးတင်လေလို့ကျွန်တော်တို့ကြံပြုခဲ့ပါဟုတ်ကဲ့ကိုလကုန်းကြီးခုလိုဖြည့်ချပေးတာကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ပါ